အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ကိုကျော်ကြီးထမင်းမောက်သွားစမယ်ကိုကျော်ကြီးထမင်းမောက်ကကျွန်တော်တို့အမြင့်စားနေတဲ့ဆိုင်လေးတစ်ခုတည်းမှာပါတယ်36လမ်းအလေဘလောက်ပေါ့နော်သူကဗန်မဟာဗန်ဒူလာလမ်းနေပြီးတော့ဝင်လာမယ်ဘယ်ချိုးလိုက်မယ်ဆိုရင်ကြတော့ပါထမင်းမောက်အရင်ကောင်းတယ်အဲကြောင့်ကျွန်တော်နဲ့တူတူစားမယ်ခဏလေးကျွန်တော်မကြိုက်ဘူးဟဲ့အမိုက်တွေပြစ်ထားတာကျွန်တော်မကြိုက်โอเคကျွန်တော်ထမင်းမောင်းစားနေကြဆိုင်မှာကထမင်းမောင်းဆိုရင်တစ်ခါစားရင်ကျွန်တော်နှစ်ပေါင်းလောက်စားရဲဒီဆိုင်မှာကိုကျော်ကြီးရဲ့စိတ်ထားအရင်ကောင်းတာကျွန်တော်တွေ့ရတယ်အဲအဲ့ဒါမိုက်တယ်ဗျာတော်တစ်ခါကျရင်အလကားတွေပဲကျွေးတယ်နော်အဲ့ဒါကျွန်တော်ကြိုက်တယ်ထမင်းပေါင်းကျွန်တော် work ခောက်ကင်တိုက်ကင်ထမင်းပေါင်းလားအဲ့ဒါတပွဲနော်အဲ့အဲ့ဒါကျွန်တော်စားနေကြနောက်တော့ဘာရသေးလဲကျွန်တော်နည်းနည်းပြောပြပေးပါအဲ့လေးနဲ့တွဲစားဖို့ဟုတ်ကဲ့ကြက်ကင်ဘဲကင်နန်းကင်ခေါင်းတို့ပြုတ်ခေါင်းတို့ဆိုတော့ကျွန်တော်ကိုဟိုပါပဲဝက်လက်ကြမဆိုင်နန်းရောကြမဆိုင်ဝက်လက်ကြမဆိုင်တပွဲပေးဟုတ်ကဲ့ပါနောက်ဝက်လက်ကြမဆိုင်တပွဲပေးနောက်ကြရင်ကျွန်တော်ကိုဘဲကင်တပွဲပေးဟုတ်ကဲ့ပါနော်ဘဲကင်ဆက်တာပေါ့နော်ဟုတ်ဘဲကင်တပွဲဟိုကျွန်တော်ကိုခုနဝက်လက်ကြမဆိုင်တပွဲထမင်းပေါင်းတပွဲနော်စားမယ်ဟုတ်ကဲ့ကျွန်တော်မာလာလိုက်ရပြီခောက်ကင်ထမင်းပေါင်းကျွန်တော်ရန်ကုန်မှာဆိုရင်ကျွန်တော်ကထမင်းပေါင်းရန်ကုန်အေးအေးထမင်းပေါင်းလို့ဟောကြကျွန်တော်ကြိုက်တယ်ကျွန်တော်ဘဲကင်ဈေးနှုန်းလေးတွေခုနကျွန်တော်မေးကြည့်တယ်ဘဲကင်တစ်စိတ်ကို6000ဆိုတော့နော်စားပါဘယ်တော့ကျွန်တော်တို့ကြမ္မာဆိုင်လေးလည်းထည့်ပေးတာလေအချိုးရေးဆန်းပေးတာလေဒီနေ့တွဲစားဖို့တော့ကျွန်တော်မျိုးစီချင်လေးပေးတာလေနောက်ကဝက်လက်ကြမ္မာဆိုင်လေးကျွန်တော်စားမယ်နောက်ကြရင်ဒီကိုကျော်ကြီးထမင်းပေါင်းဆိုင်ရဲ့ဘေးလေးမှာတပူတို့ဆိုင်လေးရှိတယ်တပူတို့လည်းတပူတို့မြင်စားကြတော့မနေနိုင်ဘူးနော်တပူတို့လေးလည်းနည်းနည်းစားမယ်စားကြပါအောင်စားကြပါအောင်ကြည့်ပါရဲ့ကျွန်တော်ဘေးကင်တိတ်နည်းနည်းလေးစားကြည့်မယ်ကျွန်တော်မှာဘေးကင်အခုမှစားတာဒီမှာကျွန်တော်ထမင်းပေါင်းစားရဲနှစ်ပွဲလောက်စားပြတယ高呢非常高呢嗯问呢有然后欠塞里边ကျွန်မဆိုင်လေးနဲ့ဆိုတော့ဂရင်းတော့ရှင်တယ်။ကျွန်တော်ထမင်းပေါင်းရင်ဆောင都不到了嘛这种你真的也太多了啥都讲都不到要了你嘛嘞啥都讲嘞接着吧没地方有你带的没地方有阿爸的那个爱的高呢这样带点我就一直没妈妈可以吧可以吃它然后就能把妈妈这个 vegetable 吃它
ရန်ကုန်ထမင်းပေါင်းရဲ့အခဲမှာပန်းကပိပန်းကပိချူထည့်ထည့်ထားတာကောင်းတယ်ကျွန်တော်ကိုကျော်ကြီးထမင်းပေါင်းကိုစားပြီးနောက်ပိုင်းမှာအရင်ကပေါ့နော်အရင်ကကျွန်တော်ကိုကျော်ကြီးထမင်းပေါင်းကိုစားပြီးနောက်ပိုင်းမှာကိုကျော်ကြီးထမင်းပေါင်းရဲ့နီလန်လေးတွေကဒီပန်းကပိလေးကိုကျွန်တော်အတူယူခဲ့ပူတယ်ထဲမှာဒါအတိရွတ်ကြော်လာမနေနော်ဘယ်ရကြော်လို့ပုံစံမျိုးအဲ့အဲ့ပဲကောင်းတယ်အားသာဆိုင်ရဲမှာအတိရွတ်စုံတယ်အရင်တော့မဟုတ်ဘူးက3-4မျိုးလောက်ပေါ့နော်။ပုံလာဦးတွေ့တယ်နော်။ဘူးစီလာခေါ်တာမျိုးတွေ့ရဲ။အော်ဝတ်တာဟောက်ကဲ။နော်ပါတယ်ပေါ့နော်။ကျွန်တော်ကိုကျော်ကြီးထမင်းပေါင်းဆိုင်ကိုတရက်ကမှလာစားဘူးတယ်။အဲတုန်းကကျွန်တော်ရဲ့ညီလေးတယောက်နော်ပေါ့နော်။စားနေရင်လည်းကျွန်တော်နဲ့ကိုကျော်ကြီးနဲ့မသိသေးဘူးနော်။ကိုကျော်ကြီးပြောလိုက်တဲ့ဇာကတခွန်းဒီနေ့ချိန်ထိကျွန်တော်ရင်ထဲမှာမိမိအောင်ဆွဲတဲ့အရာတစ်ခုရှိတယ်။ချာဒီဝိုင်းရညီလေးတယောက်ကိုပြောတာပေါ့နော်။ဒါထမင်းပေါင်းစားရတဲ့သူကပတ်စံ1500ပဲပါတယ်။ပတ်စံ1500နဲ့သူတပွဲပဲစားတော့သူမဝောက်။သူနောက်တပွဲစားကြတယ်။အဲ့အချိန်မှာကိုကျော်ကြီးပြောလိုက်တဲ့စကားအရန်ရင်ထဲကိုရောက်တယ်။အာပတ်စံမလို့စားတော့ပေါ့နော်။ထမင်းကျွေးတာဆမင်းစားကြတဲ့လူစားတော့လို့ရရပေါ့နော်။စေတနာလုံးဝပြည့်တဲ့ဘဲကြီးကိုကျွန်တော်တွေ့ရတယ်။အဲ့ဒီကစပြောကိုကျော်ကြီးကိုကျွန်တော်နည်းနည်းစိတ်ထဲမှာအမှတ်တရရှိရယ်။အဲ့ရစားကျွန်တော်ထမင်းပေါင်းအမြဲတမ်းလာစားကြတယ်။ဒီကစေတနာကိုထားပြီးတော့ဈေးအောင်တယ်။စေတနာကိုထားပြီးတော့ကျွေးရရှိရလို့ကျွေးပလိုက်တယ်သူခုနကတော့ပတ်စံတိတ်မမတ်မော်ဘူးအဲ့လိုမျိုးစိတ်ထားကျွန်တော်တွေ့ရတယ်ရတာကောင်းတယ်36လမ်းမှာဆိုရင်ဒါတော်တော်များများကလည်းနေခင်းပိုင်းဆိုရင်လေစီတယ်ပေါ့နော်ကျွန်တော်ကခုညနေပဲရောက်နေပါဘောနော်နေခင်းပိုင်းနေပါလေဆိုဟိုကြက်ရစ်တူပဲကိုကျော်ကြီးရဲ့ဒီခုနလိုပေါ့နော်လူတိုင်းမှာတိတ်မရှိရစိတ်ထားပေါ့ဈေးရောက်တာသူစီးပွားရေးရမ်းဆန်ဘူးဟိုကျွေးလိုက်တယ်ထမင်းကျွေးတယ်စားဝါလို့ရတယ်ပေါ့နော်ပြဿနာမရှိဘူးလေအဲ့လိုစကားမျိုးတွေကဒီလူကဒီနှလုံးသားအရန်လှရလို့ဆိုတော့ကျွန်တော်သိရတယ်အဲ့တော့မိုက်ပါတယ်ကျွန်တော်ကြိုက်ပါတယ်